စီတလောကလူမှရှိတဲ့လူတွေခံရမယ်အပြစ်ဒဏ်တွေကိုအပြစ်သားကိုယေရှုထဲထည့်ပြီးမှတရားမင်းဖြစ်တဲ့ဘုရားကယေရှုကိုစီရင်လိုက်အဲ့တော့ယေရှုဒီအပြစ်သားကိုစားလူလူရဲ့ကိုစားစီရင်ခံရတေးကြခံပြီးတယ်ဒီမှာညုံတာခံရတာယေရှုရဲ့လူခန္ဓာကိုကြတော့ညုံခံရတယ်။ဒါပေမဲ့ယေရှုရဲ့ဝိညာဉ်ကြတော့မရဏကြခံပြရတယ်။လူဒီငရဲကြမယ်ပြစ်ဒဏ်အတွက်ယေရှုရဲ့ဝိညာဉ်ကမရဏကြခံရတယ်။သုံးမျက်မြောက်တဲ့နေ့ကျမှယေရှုဒီတည်ခြင်းကဖြစ်ရှိရရှိတော့ရွေးနှုတ်ခံရတဲ့လူပဲရှင်ရွေးနှုတ်ခံရတဲ့လူပဲရှင်ဘယ်သူရှင်လဲရွေးနှုတ်ခံရတဲ့လူပဲဘယ်သူရှင်လဲရွေးနှုတ်ခံရတဲ့လူပဲယေရှုခရစ်ရှင်တဲ့နေ့မှာရွေးနှုတ်ခံရတဲ့လူပဲပြန်ရှင်ဒါပေမဲ့တော့ဒီမှာကြည့်ကားတယ်မှာယေရှုတည်တော့လောကလုံးမှာရှိတဲ့လူသားအလုံးအတိတ်တုန်းကကားတိုင်းတိုင်ခင်တိတ်တုန်းကနှစ်လေးကျော်ပါလူလူတွေအလုံးပေါ့နောက်ထပ်ကားတိုင်းဟိုဘက်အနာကမှာနှစ်သုံးထောင်ကလူသားတွေပေါ့လူသားအလုံးကိုယူပြီးမှယေရှုမှာထည့်ထဲမှာထည့်ပြီးတော့စီးနေလိုက်ဒါပေမဲ့အလုံးတော့စီးရင်ခါရတယ်ယေရှုထဲမှာအလုံးပြတ်မရှိယေရှုတင်ခြင်းကပြတ်ရှင်တော့အလုံးပြတ်မရှိဘယ်သူပဲပြတ်ရှင်လဲရွေးနှုတ်ခံရတယ်ပဲပြတ်ရှင်အဲ့ဒါယေရှုဘယ်တော့ယေရှုခရစ်နဲ့ပြတ်ရှင်တဲ့သူကသူနေစုပဲကဲဒီလိုဆိုရင်ဖယားဟာအပြစ်သားအလုံးကိုစီရင်ဘယ်သူကိုစီရင်လဲတာသားအလုံးဘယ်သူကိုစီရင်လဲပြစ်သားအလုံးဘယ်သူဟာအပြစ်သားလဲဟင်ဘယ်သူဟာအပြစ်သားလဲလောကမှာဝေးလာတဲ့တရုတ်ကလာကရင်ချင်းကချင်းပမာဂျာမန်အင်္ဂလိပ်အမေရိကန်အီတလီယံရုရှားအလုံးဟာဖြစ်တာပဲဗုဒ္ဓဘာသာဟိန္ဒူမွတ်စလင်ခရီးယန်နတ်စာဖယမဲအလုံးဟာဖြစ်တာပဲအပြစ်မရှိတဲ့လူလောကမှာရှိလားရှိဘူးအပြစ်မရှိတဲ့လူလောကမှာရှိလားရှိဘူးမရှိဘူးတယောက်တည်းမှမရှိဖြောင့်မတ်တဲ့လူသောမတဲ့လူလောကမှာရှိလားမရှိဘူးတယောက်တည်းမှာရှိကောင်းတဲ့လူလောကမှာရှိလားမရှိဘူးတယောက်တည်းမှာလောကမှာကောင်းတဲ့လူမရှိဘူးအားလုံးတလောကလုံးမှာရှိတဲ့အပြစ်သားအားလုံးကိုယူပြီးမှအပြစ်သားကိုအပြစ်ကိုပညာတရားကိုနတ်ဆိုးတွေကိုယေရှုရဲ့ထဲမှာစီရင်လိုက်တာဖြစ်စီရင်လိုက်တာစီရင်လိုက်တဲ့အခါမှာတော့အာလုံးပါသွားတယ်သုံးရက်မြောက်တဲ့နေ့မှာယေရှုခရစ်တည်ခြင်းကပြတ်ရှင်တော့ဘယ်သူပဲရှင်လဲဟမ်ရွေးနှုတ်ခံရတဲ့တချို့လေးပဲပြန်စီအဲ့ဒါကြည့်ဒီလိုဆိုရင်ဘုရားတရားလားဘုရားတရားလားဘုရားတရားလားတရားတရားအပြစ်သားကိုစီရင်လားပြောလေစီရင်အပြစ်သားကိုစီရင်လားစီရင်အပြစ်သားကံစီရင်ခါရယ်ဒီလိုဆိုရင်ဒီဟာဝဲကြည့် God hates sin and sinners.
亚的给你啊，别顾忙啦。但是呢，皮亚，但是呢，皮亚，但是呢，皮亚的啊，别顾忙啦。忙的啊，别打我忙啦。啊，别打我嘞忙。把这件事啊，别顾我，啊，别打我，那没有这种太不了事了。哎，还一句。ဒါဆိုရင်ဖျားကိုမတရားဘူးလို့ပြောလို့ရလားမရဒါတပိုင်းတော့ဒါပေမဲ့၃ရက်မြောက်တဲ့နေ့ကျမှရွေးနှုတ်ခံရတဲ့တချို့ပဲဖြစ်ရှိယေရှုနဲ့တူထဲတက်လိုက်တဲ့စင်ခါတဲ့အာလုံးပြန်မရှိရွေးနှုတ်ခံရတဲ့အဲ့ဒီတချို့ဆိုတာဘယ်သူတွေလဲဆိုရင်ဘုရားသခင်ဒီဘုရားဟာချစ်တတ်လားဘုရားဟာချစ်တတ်လားဘုရားဟာလူကိုတနာတတ်လားဘုရားဟာခွင့်လွတ်တတ်လားခွင့်လွတ်တတ်တယ်ဘုရားဟာလူရဲ့ဝိညာဉ်ကိုနှမြောတတ်လားနှမြောတတ်တယ်ဘုရားဟာသစ္စာရှိလားဘုရားကောင်းမြတ်လားရာကောင်းတဲ့ဖရာရဲ့ဂုံကြီးဒီဟာလေးကိုနောက်ထပ်တည်ဖို့နောက်ထပ်တည်အမြအားဖြင့်မွတ်စလင်တို့ဟိန္ဒူတို့နတ်စာတို့ဗုဒ္ဓဘာသာတို့တို့မဟုတ်ဖယမဲတို့ကအခုဖရာရဲ့ဂုံကြီးဒီအပိုင်းကိုမတိတာများတယ်။ဖရာဟာလူကိုချစ်တတ်တယ်၊ဖရာလူကိုသနာတတ်တယ်၊ဖရာဟာခွင့်လွတ်တတ်တယ်၊ဖရာဟာလူရဲ့ဝိညာဉ်ကိုနှမြောတယ်၊ဖရာဟာသစ္စာရှိတယ်၊ကတိတည်တယ်၊ဖရာဟာအရာရာတတ်နိုင်တယ်ဆိုတဲ့ဒီဘက်ကဂုံကြီးကိုတည်တော်သူရှာအဲ့တော့အဲ့ဒီဘက်ကိုတည်ရင်ကဲဖရာကခွန်လို့တတ်ခွန်ထွက်ချင်းဖရာကခွန်ထွက်ချင်းရဲ့စိတ်ရှိနောက်တစ်ခုကဖရာကလူကိုကြည့်တဲ့အခါမှာလူကိုကြည့်တဲ့အခါမှာဘယ်လိုကြည့်ရလဲဆိုရင်လူဒီဖရာရဲ့တတတော်နဲ့ဖရာရဲ့အဖြစ်တော်နဲ့ဖန်ဆင်းထားခြင်းကြောင့်လူရဲ့ဝိညာဉ်ဒီဖရာရဲ့ဝိညာဉ်နဲ့ရိုးတူဖြစ်တယ်ဆက်ွယ်လို့ရတယ်ထိလို့ရတယ်ပေါင်းဖက်လို့ရတယ်လူရဲ့ဝိညာဉ်နဲ့ဖရာရဲ့ဝိညာဉ်ကပါလို့လို့ရတယ်ဆက်ွယ်လို့ရတယ်ထိလို့ရတယ်ပေါင်းဖက်လို့ရတယ်ပြည်လူကိုဖန်ဆင်းတဲ့ခံပါလူကျဲမှာနေရာရှိတယ် space ရှိတယ်လူထဲမှာလူရဲ့ဝိညာဉ်ထဲမှာ space ရှိတယ်နေရာရှိတယ်အဲ့ဒီနေရာကဘုရားကိုထဲဖို့နေရာဖြစ်တယ်ဘုရားရဲ့တဏ္ဍနဲ့ညီတဲ့နေရာဘုရားရဲ့တဏ္ဍနဲ့ညီတဲ့နေရာဖြစ်တယ်ဘုရားကိုလည်းထဲလိုက်တော့လူထဲမှာကွက်တိပြီးသွားအဲ့ဒီနေရာလေးလူထဲမှာလူကိုဖျားဖန်ဆင်းခဲ့တဲ့ကအဲ့ဒီနေရာကိုဖျားဖန်ဆင်းထားဘာကြောင့်လဲဆိုရင်ဖျားကလူထဲမှာကြွလာပြီးတော့လူနဲ့အတူနေခြင်းနဲ့ဖျားဖြစ်တယ်လူနဲ့အတူနေပဲလူအတွက်လုတ်ပြီးဆရာအများရှိတယ်လူကိုလူကိုကောက်ချပေးမှုရှိတယ်ရှင်ပေးမှုရှိတယ်ဒါကြောင့်မလို့ဖရာကလူကိုဖန်ဆင်းကြတဲ့ကလူထဲမှာဖရာကိုထဲထားဖို့နေရလက်ခံဖို့နေရဖရာလုပ်ပေးထားတာရှိအဲ့တော့အဲ့ဒီဖရာရဲ့ရည်ရွယ်ချက်ဖရာရဲ့အလိုတော်အတိုင်းလူဒီဖရာဟာလူကိုချစ်တတ်တဲ့ဖရာဖြစ်တယ်။ဖရာဟာလူကိုချစ်တယ်။
ကျွန်ုပ်ကိုချစ်တယ်ကျွန်ုပ်ကိုတနာတယ်ကျွန်ုပ်ကိုနှံ့ညော်တယ်ကျွန်ုပ်ကိုခွင့်လွှတ်တယ်လို့လက်ခံတဲ့လူတွေကိုဖျားကြွားတာနောက်တစ်ခု men have the capacity and ability to becomeBecome Christ. Lutema Christo Atan Chit Nain De Ayi Chin Chi Luha Tue Taro Yeshu Christ Atan Chit Nain De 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 Chit Nain Deအတွက်ကြောင့်ဖရာကလူကိုနှမျောခြင်းဖြစ်တယ်။ဒါကြောင့်လူအဲ့ဒီလူကိုဖရာကွန်လွတ်ခြင်းကွန်လွတ်ခြင်းကွန်လွတ်တယ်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 ဖရာပြောတဲ့စကားကြီးတစ္ဆာစကားဖရာပြောတာဟုတ်လားဟုတ်တယ်ဖရာပြောတာဟုတ်လားဟုတ်တယ်ဖရာပြောတာမှန်လားမှန်တယ်ဖရာပြောတဲ့အတိုင်းဖြစ်လားပြောတဲ့အတိုင်းဖြစ်လားဖြစ်တယ်အေးအဲ့ဒီလိုဖြစ်တယ်လို့တဘောသူရောသောသူကိုဖျားရွှေကောက်အဲ့ဒီလိုသူကိုဖျားရွှေကောက်အဲ့ဒီရွှေကောက်ခံရတဲ့လူပဲယေရှုခရစ်ရဲ့ခြင်းကပြန်ရှင်တော့အဲ့ဒီရွှေကောက်ခံရတဲ့လူကပြန်ရှင်သွားကဲဘယ်သူမရှင်းဘူးလေဆိုတာပြန်ပြောလူထဲမှာလေဖရာကိုတိနိုင်တယ်တိနိုင်တယ်တိနိုင်တယ်နတ်တိရှိလူရဲ့ဝိညာဉ်ထဲမှာဖရာကိုတိနိုင်တယ်နတ်တိရှိတရိစ္ဆာန်မှာဆိုရင် instinct လို့ခေါ်အလိုလိုတည်နေတာတိစ္ဆာန်မှာကျတော့ instant ကိုခေါ်ဒါပေမဲ့လူထဲမှာ instant ခေါ်လူထဲမှာ intuition လို့ခေါ်လူရဲ့ဝိညာဉ်ထဲမှာဖျားဖို့အလိုလိုတည်နိုင်တဲ့နတ်တိရှိတယ်ဗုဒ္ဓဘာသာမှာမွတ်စလင်မှာဟိန္ဒူမှာနတ်ဆာမှာဖယမဲမှာခရိယန်ထဲမှာဖျားရှိတယ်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 ဖျားကယ်နိုင်တယ်ဖျားကယ်နိုင်တယ်ဖျားကယ်နိုင်တယ်ဆိုတာလူထဲမှာတည်တဲ့အတိကိုဖျားထက်ထားပြီးပြီးလူရဲ့ဝိညာဉ်ထဲမှာလည်းဖျားအော်တပထက်ထားပြီးအဲ့ဒီအော်တပကငါမကောင်းဘူးငါမကောင်းငါမကြည့်စီငါမကြည့်စီငါမကောင်းဘူးငါမကြည့်စီငါရဲ့ဖြစ်ကြောင့်ငါငရဲကြောင့်ရှိတယ်အဲ့ဒီလိုကိုကိုကိုတိနိုင်တဲ့အော်တပါစစ်တွေတရားကဒီကိုဖတ်စင်ခရာချက်ထားပြီးကဲဘယ်လူမျိုးဘယ်ဘာသာပဲဖြစ်လူဖြစ်ရင်ဖရာကိုတိနိုင်တဲ့နန်တိရှိလားရှိတယ်ကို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 ဟာမကောင်းဘူးအဖြစ်သားဆိုတာကိုကိုကိုတိနိုင်တဲ့အော်တပါရှိလားရှိတယ်အဲ့ဒါချက်ဘဲဝဲနွားဆိုရင်မတိမတိသူတို့တရိษံလို့ခေါ်သူတို့ကဖျားဝင်လည်းမတိသူတို့ရဲ့အော်တပလည်းလူလိုအော်တပမျိုးမရှိအဲ့ဒါတရိษံအဲ့တော့လူသားတိုင်းမှာဖျားကိုတည်နေတဲ့နန္တိကိုဖျားထဲထားထဲထားပြီမြင်လောကမှာလူများစွာသည်လူစိတ်နဲ့မရှင်ကြဘူးလူစိတ်နဲ့မရှင်ပဲနဲ့ရိစ္ဆာစိတ်နဲ့တည်းရှင်တဲ့လူများတဲ့စာမေဝါမေစာမေတောက်မေစာမေတောက်မေ
องได้มั้ยตะเนตะนี่ดูตรงๆยาหาหาดูสิไม่ชี้จ้ะมัตยาอภิญญามั้ยสุยมัตยาลงว่าลงว่าအချောင်းနဲ့ရတဲ့ရရအောင်ရှိခဲ့လို့ရှိအဲ့ဒါပါလေဆိုရင်တရားမင်းနဲ့တရားတော်ကိုစတင်ပါ entire god ဖြစ်ပါတရားမင်းနဲ့တရားတော်နဲ့စတင်ပြီးတော့အသက်ရှင်တဲ့ဘုရားဆောက်ရှိသူတို့ကတန်ဘုရားဟာတန်ရှင်နဲ့တန်ရှင်နဲ့တန်ရှင်နဲ့အပြစ်ကိုယုံနေယုံနေမုံနေမုံနေစကားကိုသူတို့ကဂရုမစိုက်ဘုရားကိုလည်းဂရုမစိုက်ဘူးတရားကိုလည်းဂရုမစိုက်သူတို့ကဘုရားကိုစန့်ကျင်စန့်ကျင်စန့်ကျင်ပြီးတော့အသက်ရှင်ခြင်းကြောင့်အဲ့ဒီဘုရားကိုစန့်ကျင်တဲ့တရားကိုစန့်ကျင်တဲ့လူတွေကိုဘုရားကမုံအပြစ်နဲ့အပြစ်သားကိုမုံတဲ့ဘုရားအကြောင်းကိုအပြစ်သားမစုရှိခွင့်လွှတ်ခြင်းခံရတဲ့အပြစ်သားနဲ့ဘုရားရဲ့ခွင့်လွှတ်ခြင်းကိုလက်မခံတဲ့အပြစ်သားရှိဘုရားရဲ့ခွင့်လွှတ်ခြင်းကိုလက်မခံတဲ့အပြစ်သားဒီတရားမင်းကတရားတော်နဲ့အညီစီရင်ခြင်းခံရတယ်အဲ့ဒီဘုရားတည်းရဲ့ရောက်ပါပဲဘုရားကတရားပါလားလို့အဲ့ဒီခါကျမှသူတို့နောက်တရားဆက်ဖြစ်ကဲအဲ့ဒါကတရားတော်နဲ့အညီရွေးနှုတ်ခြင်းလို့ခေါ်တယ်ကဲနောက်တစ်ပိုင်းသွားမယ်နော်ဒါတဝက်ပဲဒီတဝက်ကလူသားယေရှုကလူအဖြစ်လူရဲ့ဥစားအတိခံပြီးတော့မှအဖြစ်သားကိုရွေးလို့တာလူသားယေရှုကလူအဖြစ်အတိခံပြီးမှဘာဖြစ်လဲဟဲ့အဖြစ်သားကိုရွေးလို့တယ်ဟုတ်လားကဲနောက်တစ်ပိုင်းသွားမယ်နော်ဒါတစ်ပိုင်းလေးရှိဘာဖြစ်လို့လဲဆိုရင်ဒီဒုတိယပိုင်းကိုသိရခရံကရှာဒီမှာကြည့်ဒါကြောင့်မို့အင်္ဂလိပ်လိုရေးထားတယ် God's organic salvation ဒီဒုတိယပိုင်းကိုသိရခရံရှာခုနကဘယ်ကတည်နေတော့ဘုရားကတည်တယ်ခရီးရည်ရှိဒါပေမဲ့ဒီဘက်ကလည်းဒီဘက်က God's organic salvation လို့ခေါ်အဲ့တော့ယေရှုဒီလူအဖြစ်လူရဲ့အဖြစ်အတွက်ပူဇော်အသိခံပြီးတော့မှရွေးလို့တာဥစ္စာကအတိတ်တုန်းကပြီးသွားပြီအခုပစ္စုပန်ကျတော့ God's organic salvation လို့ခေါ်ဘာမလို့ဖယားအသက်နဲ့ဖယားရဲ့အသက်နဲ့လူအထဲကိုလူရဲ့ဝိညာဉ်စိတ်ခန္ဓာသုံးပိုင်းထဲမှာဖယားကိုယ်တိုင်ထွတ်တော်ဖယားကိုယ်တိုင်အသက်ရှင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 ်ပြီးတော့ဒီတိုင်းတိုင်းတိုင်းမိနစ်တိုင်းဒီဘီရကဲနေတော့ရှိဒီလိုဆိုရင်အတိတ်တုန်းကကြည်တဲ့ဥစ္စာကိုဖတ်လို့ရတယ်။ constant salvation မှာ။ဘာကြောင့်လဲဆိုရင်ငါဟာဖြစ်တာပဲ။တရား၃မျိုးခံရတယ်။ဝိညာဉ်သက်တည်တယ်၊ရုပ်သက်တည်တယ်၊ထာဝရတည်ခြင်းဆိုတဲ့ငရဲထဲကြာပြီးတော့ခံရအောင်မယ်။ဒီတရား၃ခုအတွက်လူသားယေရှုကအသက်ဆုံးပြီးတော့အတိတ်ခံပြီးတော့ကျွန်ုပ်တည်ရမယ့်နေရာမှာအတိတ်ခံပြီးတော့ကယ်သွားတယ်ဆိုရင်ကိုယ့်အတွက်ငရဲကားပဲငရဲကြောက်မလား
家会来管一节小平生，爱你家庭真正管一节，阿咪个人家庭真呀，变受伤来啦，老太太变乱变受伤来啦，咪受伤来咯，爱来管一节小平生不好，下面阿库你们记，阿库过夜会也是看他东歪西弄啊，阿为啥忙老干啦，急老干啦。吉罗嘎嘛，你来看嘛，顾爸爸来嘛，你来看，那熟悉啦，是的，啊，叶母的嘛是啦，杨家的嘛是啦，鲁达的嘛是啦，啊，恭喜的，啊，顾修的你到这几天嘛，有个恭喜啦，是的，啊，顾啊啥啊到几天嘛那边。是那个哎呀，你哪一把？你来你来，阿切以为地来啦，阿切以为地来罗咩？那里面顶股票的看啊，哎，阿切以为地啦不值，阿以为没有钱地啦嘞不值，对吧？但是。
sway a maga crypto win tema tocha. Ba ma crypto look like quim a beam, look quim a beam, go za shin quim a beam, clean yard. Eddie clean yet a maja, dee, yas of all clean we are, cancer yoga net deed, social city deed, HIV net social city deed. Yoga zone, social city, SCN, your social city, Bajone, Sui, Crypto, Mimi, Sene, Kanaki machine, when you beat in Jockey. You are deep. God's organic salvation, Sura. Payaye, a fetch, Payaga. Payaye attene shimpe biro. Goye winye sikana goye shimpe biro ma gere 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 gere. Upo ma pyo. Chonon tene. Kado jibe ma nan shok. Nyo do yon shok. Shok nene kama. Chonon shika kaji jiga li. Do that, you should
จิตตาภูษาอจิตตาจิตตภูษาจิตตาจิตตภูษาจิตตังสิญจิตตังขัพเพชิงอภิญอะเตขัพเพชิงอภิญเกผู้อะเตกตรงว่าเยชูกะหลูเยอะเตเนี่ยอะเตขัพเพไปแล้วเกยะคู่จะတော့ယေရှုခရစ်ဒီဖျားလည်းဖြစ်တယ်လူလည်းဖြစ်တယ်နောက်ဝိညာဉ်ဖြစ်သွားတယ်ခြေကပြန်ရှင်တဲ့အခါအဲ့တော့ဖျားလည်းဖြစ်တယ်လူလည်းဖြစ်တယ်နောက်ဝိညာဉ်ဖြစ်တဲ့ယေရှုခရစ်ကအခုဘယ်နေရာမှာရှိတယ်ဝိညာဉ်ကိုယ်ရဲ့ဝိညာဉ်စိတ်ခန္ဓာကိုယ်သုံးပိုက်စလုံးထဲမှာအသက်ရှင်ပြီးအသက်ရှင်ပြီးခြင်းအားဖြင့်အချိန်တိုင်းကဲဆိုဖျားကကိုယ့်ရဲ့ဝိညာဉ်စိတ်ခန္ဓာကိုယ်ထဲကနေအသက်ရှင်ပြီးခြင်းအပြင်အမှုအရာပေါင်းစုံကနေဘေးအန္တရာယ်ပေါင်းစုံကနေကဲဒီတို့ရှိတယ်နေတိုင်းနေတိုင်းကဲနေတယ်အဲ့ဒါ continuously so unlimited unending အချိန်တိုင်းကဲနေတော့အဲ့ဒါကအသက်ရှင်နေတဲ့ဖျားကိုယ်ထဲကနေအသက်ရှင်ပေးနေတဲ့ဖျားကကဲအဲ့ဒါအရေးကြီးတယ်ဒါဒီရိုးစားအခုအစားပဲရှိတယ်ဒီဥစ္စာကိုဆက်ပြောမယ်။ကဲ။ယေရှုခရစ်ကိုလက်ခံတဲ့လူကို born again ဖြစ်တယ်လို့ခေါ်တယ်။ born again ဖြစ်ပြီး not a singer English ကလုံးနဲ့ပတ်လို့တယ်။ English လို့က cherishing လို့ခေါ်တယ်။ nourishing cherishing and nourishing cherishing ဆိုတာကျွန်တော် English ကလုံးတစ်လုံးပြန်ထည့်ထားပြီ။အင်္ဂလိပ်လို sympathize လို့ပြောဆိုပါတယ်သနာရကိုကျင်းစာဟေပြဲမှာပြောတာဟေပြဲကြမှာပြောတယ်ဘာကြောင့်ယေရှုခရစ်ဒီလူကိုကိုကျင်းစာတတ်တယ်သူကိုယ်တိုင်းလူဖြစ်ခဲ့လို့ဆိုသူကိုယ်တိုင်လူအဖြစ်33နှစ်ခွဲအသက်လောကမှာရှင်ခဲ့လို့အခုလူတွေကိုယေရှုခရစ်ကိုချင်းစာနိုင်လားလူတွေဒုက္ခခံရတာတိလားလူတွေမတရားခံရတာတိလားလူတွေအားနေတာတိလားလူတွေစိတ်ညစ်နေတာတိလားလူတွေအကူအညီလိုအပ်တဲ့ဆိုတာတိလားတိတယ်လူကိုယေရှုဒီနှစ်သိမ့်တတ်လားလူကိုယေရှုဒီစာနာတတ်လားစာနာတတ်ဘာကြောင့်လဲမင်းယေရှုဒီဆိုယေရှုဒီသူကိုယ်တိုင်လူဖြစ်ခဲ့ဘူးလို့လောကမှာသူကိုယ်တိုင်လူအဖြစ်အသက်ရှင်ခဲ့ဘူးလို့ယခုလည်းပဲပလင်ပေါ်မှာယေရှုဒီလူရဲ့ခန္ဓာကိုယ်နဲ့ထားတယ်လူရဲ့ခန္ဓာကိုယ်နဲ့ထားတယ်ယေရှုဟာလူရဲ့စိတ်တပေါ်ရှိနေတော့မယ်ယေရှုကအခုလူရဲ့စိတ်တော်ရှိနေတော့မယ်ဒါကြောင့်မလို့တလောကလုံးမှာရှိတဲ့ဒါအားလုံးကိုယေရှုဒီစပတ်တတ်ကိုချင်းစာတတ်စာနာတတ်တနာတယ်နဲ့တိတ်နိုင်အပိနေ encourage comfort
누구 루다 예수가 루로 세사 누구 누구 루다 예수가 루로 세사 루루예 도카시엔젠리고 Sanatate, Ujin Sadate, Nale Tate, Quentin Lake, English Humanity of Jesus, Humanity of Jesus, Crypto, Yishu Kritema, she did, Luye, Singapore, God, Luda. Sale, nale, pide, quantlot nine, nitin be nine, abine. Lubu, luneves, yeshu, yet lubukitine, sessa. And I'll cherish you, call. Go, go, no, go, no. Go, go, de maca, de mati. Go, tegani.
คริสต์တော်ရဲ့တနာခြင်းကကိုယ်ထဲကရှံထွက်ပြီးတော့သူစီကိုရောက်သွားတာအဲ့တော့သူခံစားရတဲ့တနာခြင်းဟာคริสต์တော်ရဲ့တနာခြင်းကိုသူခံစားသွားတာပဲလို့ကျင်အဲ့တော့တခြားလူကိုကိုချစ်ရင်လူရဲ့ချစ်ခြင်းနဲ့ချစ်တာကိုဖျံလို့ကျင်အာမင်ဘာကြောင့်လဲဆိုလူရဲ့ချစ်ခြင်းဟာအတ္တပါဖျံလို့ကျင်အဲ့တော့ကိုယ်ထဲကနေသူ့ကိုချစ်သွားတဲ့ချစ်ခြင်းဟာသူ့ခံစားဖို့ဟာခရစ်တော်ရဲ့ချစ်ခြင်းကိုကိုယ်ထဲကနေထွက်သွားတာပဲဖျားလို့ချစ်အဲ့တော့ခရစ်တော်ရဲ့ချစ်ခြင်းမေတ္တာကျွန်တော်ထဲကနေရှံထွက်ပြီးတော့သူ့စီရောက်သွားတာပဲဖျားလို့ချစ်အဲ့တော့ဒီမှာကြည့်ပုံဆွဲထားတာအဲ့တော့ဒီပဋိညာဉ်တစ်ခင်ရောက်လာတဲ့အခါဖျားရဲ့အလုပ်လုပ်နေက inside out လို့ခေါ်တယ်အတွင်းထဲကနေအပြင်ဘက်ကိုဖျားရဲ့ချစ်မေတ္တာစီးထွက်သွားတယ်ဖျားရဲ့အသက်ကိုဝိညာဉ်အတွင်းကနေအပြင်ဘက်ကိုတခြားလူထဲကိုစီးထွက်သွားတယ်ဒီလိုဆိုရင်ဒီမှာကြည့်ကိုယ်ထဲကရှိတဲ့ခရစ်တော်ကအခြားလူထဲကိုပေးဖို့သူများကိုပေးဖို့ဟာဗာပေးရတယ်ကိုယ်ထဲမှာရှိတဲ့ခရစ်တော်ကိုပေးရအဲ့မှာကြည့်အခြားလူထဲကိုကိုယ်ထဲမှာရှိတဲ့ခရစ်တော်ကိုပေးရမပြီးနေဘူးပေးပြီးရင်ဒီလူကိုခရစ်တော်ထဲမှာပြန်ပို့ဒီလူကိုခရစ်တော်ထဲမှာပြန်ပို့လို့ဒီအဲ့တော့ဒီမှာပုံဆွဲထားတယ်ခရစ်တော်ထဲဆိုတာဒီမှာကြည့် body ဆိုတာ body of Christ ဆိုတာအသင်းတော်အဲ့ဒီအသင်းတော်ရဲ့ဥက္ကောင်းမှာဘာလို့လဲခရစ်တော်အဲ့ဒီအသင်းတော်ရဲ့ဥက္ကောင်းမှာခရစ်တော်အဲ့ဒီအသင်းတော်ထဲမှာဒီလူကိုပြန်ထဲပို့အဲ့ဒါမှပြည့်စုံတော့ပြည့်စုံခြင်းဖြစ်တယ်ဒီတယောက်တက်တာကဲ God's organic salvation process ကိုခုရှိအခုပထမတစ်ခုပဲဖြစ်နေတယ်ဟောဒီဟာဒုတိယတစ်ခုပေါ့ကိုယ်ကိုယ်ထဲမှာ organic salvation ကိုယ်ကိုယ်ထဲမှာအထူးတက်ရပြီပဲကိုယ်စဉ်ရှိနေအားလုံးက process ကိုယ်ကိုယ်ဖြတ်အဲ့ဒါ getting ချင်းကြပြီးခရစ်တော်ကိုယ်ထဲရနေလက်သက်ရှင်ခွင့်ပြရဘာကြောင့်လဲဆိုရင်ခရစ်တော်ဒီဖရားလည်းဖြစ်တယ်ဆိုလူလည်းဖြစ်တယ်ဒါကြောင့်လို့ခရစ်တော်ကကိုယ်အတွက်နှစ်သက်ရှင်ပြီးနေလူရဲ့အသက်လည်းရှင်ပြီးတယ်ဖခင်ရဲ့အသက်လည်းရှင်ပြီးတယ်နှစ်သက်စလုံးရှင်ပြီးနေတယ်ပြီးတော့နှစ်သက်စလုံးအတွက်အစာကျွေးတာလည်းခရစ်တော်ပဲပညာပေးတာလည်းပညာထည့်ပေးတာလည်းခရစ်တော်ပဲဒီမှာကြည့်အတွင်းထဲဖြစ်ပြီးကဲအတူကောက်ပါရတေရှင်ကပြန်ရှင်တဲ့ခရစ်တော်ဟာပလင်ပေါ်မှာထိုင်နေအဲ့ဒါကို heavenly ministry လို့ခေါ်ကောင်းကင်ပလင်ပေါ်ကနေခရစ်တော်အမှုဆောင်ကဲဘာလုပ်နေတယ်ဆိုတာတစ်ပေးနေတယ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 ်ဆိုပေးနေတယ်ပေးနေတယ်ပေးနေတယ်ဘုရားအသက်ပေးနေတယ်ဘုရားအသက်ကိုပေးနေတယ်ဘုရားအသက်ကိုပေးနေတယ်ဘုရားအသက်ကိုပေးနေတယ်မိမိကိုယ်ကိုပေးတယ်မိမိကိုယ်ကိုပေးတယ်မိမိကိုယ်ကိုပေးတယ်ဝိညာဉ်အစွမ်းတတိတွေပေးတယ်ဝိညာဉ်အစွမ်းတတိပေးတယ်မိမိကိုယ်စားအသက်ရှင်ပေးတယ်မိမိကိုယ်စားအသက်ရှင်ပေးတယ်မိမိကိုယ်စားအသက်ရှင်ပေးတယ်မိမိကိုယ်စားမိမိကိုယ်စားမိမိရဲ့
ဝိညာဉ်စိတ်ခန္ဓာကိုယ်ထဲကနေအရာရဲ့အတက်ကိုရှင်ထုတ်ပေးတယ်မိမိရဲ့ဝိညာဉ်စိတ်ခန္ဓာကိုယ်ထဲကနေလောကမှာသူရှင်ခဲ့တယ်လူရဲ့အတက်ကိုရှင်ပေးတယ်လူမတတ်နိုင်တာလူမလုံနိုင်တဲ့ဘုရားသခင်ညက်တဲ့စက်တာကိုကိုကူစားလုပ်ပြီးအဲ့ဒါကိုဂျေဇူးတော်လို့ခေါ်အဲ့တော့ဒီချင်းကပြရှင်တဲ့ခရစ်တော်ကြီးဒီပလင်ပေါ်မှာထိုင်ပြီးတော့ဘာမှမလုပ်ဘူးလားလုပ်တယ်ဘာမှမလုပ်ဘူးလားလုပ်နေတယ်နေတိုင်းနေတိုင်းနေတိုင်းအလုပ်လုပ်နေတယ်နေတိုင်းနေတိုင်းနေတိုင်းကိုယ်ရဲ့ဝိညာဉ်စိတ်ခန္ဓာကိုယ်ထဲကနေရှင်ပေးနေတယ်ရှင်ပေးနေတယ်ရှင်ပေးနေတယ်ကဲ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 နေတယ် instant salvation again အဲ့ဒီပေါ်တယ်အဲ့တော့ဒီပေါ်ကြီးကတော့လုပ်တဲ့လုပ်ပြီးအများကြီးပဲရှိတာပစ္စုပန်ကဲအခုဒီနေ့နောက်ထပ်ခုနှစ်ခုကြာပြီလေ Organic Salvation ထဲမှာနောက်ခုနှစ်ခုကြာပြီအခုနှစ်ခုဟုတ်ပြီနော်ခဏကြာပါဘာ Okay cherishing that the cool nourishing that cherishing and nourishing at the